တော်တရှင်များခင်ဗျာကတောင်းကနေဖြစ်နေတဲ့မြမပဲစီကွက်ရဲ့နောက်ဆုံးအခြေအနေတွေအရဘာတွေလှုပ်ဆောင်တင်လဲဆိုတဲ့အကြောင်းတွေကိုတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အဓိကပဲဝယ်လဲဖောက်တယ်ကြီးဖြစ်တဲ့အိန္ဒိယကပဲတွေကိုအကန့်အသတ်နဲ့ပဲဝယ်တော့မယ်ဆိုတာကြောင့်မြန်မာနိုင်ငံရဲ့ပဲစီကွက်ကတောင်းကနေဖြစ်နေတာတော်တရှင်များအတိပဲဖြစ်ပါလိမ့်မယ်အိန္ဒိယကပဲမျိုးစုံဝယ်ယူမှုကိုကန့်သတ်မယ်ဆိုတာနဲ့ပတ်သက်ပြီးဩဂုတ်လနောက်ဆုံးပတ်ထဲမှာစီးပွားကူးသန်းဝန်ကြီးဌာနနဲ့ပဲကုန်တဲ့အတိုင်းဝိုင်းကလှုပ်ရှားမှုနှစ်ခုလုပ်ခဲ့ပါတယ်ပထမတစ်ခုကတော့ပဲစီကွက်အကြက်တဲစပြီးမကြခင်မှာပဲစီးပွားကူးသန်းဝန်ကြီးဌာနကဥဆောင်ပြီးဩဂုတ်လ25ရက်မှာအရေးပေါ်ဆွေးနွေးပွဲလုပ်ခဲ့ပါတယ်ဆွေးနွေးပွဲရလဒ်ထဲမှာအဓိကအနေနဲ့လက်တလောအတွက်ပဲမျိုးစုံကိုအစိုးရချင်းစာချုပ်ချုပ်ပြီးရောင်းချမှုကိုများနိုင်သမျှများအောင်လုပ်ဖို့ဖြစ်ပါတယ်ဒုတိယလှုပ်ရှားမှုကတော့ပြီးခဲ့တဲ့ဩဂုတ်လ28ရက်မှာရန်ကုန်မြို့ဘင်းတောင်ကုန်စည်တိုင်မှာအစည်းအဝေးတစ်ခုလုပ်ခဲ့ပါတယ်ရလဒ်ကတော့အစိုးရနဲ့ပုဂ္ဂလိကပေါင်းပြီးရန်ကုန်ငွေကျပ်ဘီလီယံ100ထူထောင်မယ်ပြီးရင်အစ်စ်ထွက်လာမဲ့ပဲတွေကိုဝယ်လောင်ထားမယ်အဲ့ဒီပဲတွေကိုအစိုးရချင်းစာချုပ်ချုပ်ပြီးအိန္ဒိယကိုရောင်းမှဖြစ်ပါတယ်။ဒီအတွက်ကုန်တယ်တွေအနေနဲ့သူတို့ထည့်ဝင်ရမယ့်ရန်ပုံငွေကျပ်ဘီလီယံ50ကိုစပြီးတော့စုဆောင်းနေပြီဖြစ်ပါတယ်။ဆက်လက်ပြီးတော့ထွက်လာမယ့်ပဲမျိုးစုံကိုကျပ်ငွေဘီလီယံ100နဲ့ဝယ်လောင်ပြီးအစိုးရချင်းသဘောတူညီမှုနဲ့အိန္ဒိယကိုပဲတွေရောင်းမယ့်ကိစ္စကပဲစည်းကွက်အကြက်တဲကိုဘယ်အတိုင်းဓာတ်ဖြည့်ရှင်းနိုင်မလဲဆိုတာကိုဆွေးနွေးပါမယ်။ရန်ကုန်ခြေဆိုင်အိန္ဒိယတန်ယုံကဩဂုတ်လ31ရက်နေ့မှာမြမပဲစည်းကွက်နဲ့ပတ်သက်ပြီးတရားဝင်သတင်းထုတ်ပြန်ပါတယ်။မြမပဲမျိုးစုံကိုကန့်သတ်ထားတဲ့ပမာဏအပြင်အစိုးရချင်းစာချုပ်ချုပ်ပြီးပါဝယ်မယ်ဆိုတဲ့အကြောင်းပါ။ဒီတော့အိန္ဒိယကိုအစိုးရချင်းစာချုပ်ချုပ်ပြီးပဲမျိုးစုံရောင်းချရေးကဖြစ်နိုင်ကြတော့ရှိတယ်လို့ဆိုရမှာပါ။ဒါပေမဲ့လို့ဈေးကွက်ကိန်းဂဏန်းတွေကိုတစ်ချက်ပြန်ကြည့်ရင်တော့ဒီကိစ္စကပြဿနာကိုတစ်စိတ်တစ်ပိုင်းလောက်ပဲပြေလည်စေနိုင်မယ့်အနေထားပါ။ဘာလို့လဲဆိုတော့ပြီးခဲ့တဲ့2015-2016ဘဏ္ဍာနှစ်မှာမြန်မာနိုင်ငံကနေအိန္ဒိယကိုမပဲပဲဒီစိန်ပဲစင်းကုန်တန်ချိန်9သိန်းကျော်တင်ပို့ခဲ့ပါတယ်အခုတော့အိန္ဒိယကမပဲပဲဒီစိန်ပဲစင်းကုန်စုစုပေါင်းတန်ချိန်8သိန်းပဲပြည်ပကနေဝယ်တော့မယ်ဆိုပြီးကန့်သတ်လိုက်တာပါပြီးတော့တန်ချိန်8သိန်းဆိုတာကလည်းမြန်မာတနိုင်ငံတည်းကနေဝယ်မှာမဟုတ်ပါဘူးအိန္ဒိယကပြည်ပကနေဝယ်မဲ့ပဲမျိုးစုံပမာဏစုစုပေါင်းပါဒီနေရာမှာမြန်မာကအိန္ဒိယနဲ့ကပ်နေတဲ့အတွက်တန်7သိန်းထဲမှာ9သိန်းလောက်ကိုလက်တွတ်တွတ်နဲ့ရောင်းနိုင်မယ်ဆိုရင်တော့အိန္ဒိယကိုပုံမှန်ရောင်းနိုင်မယ့်ပမာဏအောက်တန်ချိန်4သိန်းလောက်ရော့နေပါသေးတယ်။အဲ့ဒီရော့နေတဲ့တန်ချိန်4သိန်းကိုနှစ်တိုင်းအစိုးရချင်းစာချုပ်ချုပ်ပြီးရောင်းနိုင်ရင်တော့ရမယ့်ဈေးကပုံမှန်ဈေးကွက်ပေါက်ဈေးတက်နှိမ့်ဖို့ပဲများပါတယ်။ဒါကြောင့်အစိုးရချင်းစာချုပ်ချုပ်ပြီးအိန္ဒိယကိုပဲတွေရောင်းနိုင်ရင်လဲပဲဈေးကွက်အကျက်တဲပြေလည်ဖို့မရေရာဘူးလို့ပြောရတာပါ။ဒါကနံပါတ်1အချက်ပါ။နောက်တစ်ချက်ကကျပ်ငွေဘီလီယံ100နဲ့ပဲတွေဝယ်လောင်မဲ့ကိစ္စဖြစ်ပါတယ်။မနစ်ကပေါက်ဈေးဖြစ်တဲ့ဘဲတဒံ15သိန်း16သိန်းရဲ့တဝက်ဈေးတဒံ9သိန်းနဲ့တွက်ကြည့်ပါ9သိန်းဆိုတာကတောင်သူတွေကုန်တယ်တွေအလုတ်လုတ်လို့ရယုံမယ်ရှိပါတယ်တဒံ9သိန်းဈေးနဲ့တွက်ရင်ကျပ်ဘီလီယံ100ကပဲတန်ချင်း3သိန်း3000 4000လောက်ပဲဝယ်လို့ရပါတယ်လက်တွေမှာကအိန္ဒိယကိုပဲမျိုးစုံပုံမှန်ရောင်းနိုင်မဲ့ပမာဏကအဲ့ဒါတက်အများကြီးလျော့သွားဖို့ရှိနေပါတယ်ဒါကြောင့်ရမုံငွေဘီလီယံ100နဲ့ပဲတွေဝယ်လောင်ပြီးတော့အစိုးရချင်းစာချုပ်ချုပ်ပြီးအိန္ဒိယကိုရောင်းရင်လည်းလက်တွေမှာဘလောက်အလုပ်ဖြစ်မလဲဆိုတာမရေရာဘူးလို့ပြောရချင်းဖြစ်ပါတယ်။ပုံမှန်တင်ပြခဲ့တာတွေကအိန္ဒိယကပဲဝယ်ယူမှုကိုကန့်သတ်လိုက်တဲ့အတွက်မြမပဲစည်းကွက်ကတောင်းကနင်းဖြစ်နေတာကိုဖြေရှင်းဖို့ကြိုးပမ်းနေတဲ့အကြောင်းတွေပဲဖြစ်ပါတယ်။ပဲစည်းကွက်ကတောင်းကနင်းဖြစ်နေတာကိုဖြေရှင်းဖို့ကြိုးစားနေချိန်မှာပဲပဲမျိုးစုံဈေးတွေကထိုးကျမြဲကျနေသေးပါ။စက်တင်ဘာ6ရက်မှာပဲစင်ကုန်တင်းဈေးကပခုတ်ကူကုန်စည်တိုင်းမှာ13900ကျပ်မုံရွာကုန်စည်တိုင်းမှာ13900ကျပ်ပဲပေါက်ပါတယ်ပဲတတင်းမှာပိတ်တာ20ရှိတဲ့အတွက်လက်ရှိဈေးနဲ့ဆိုပဲစင်ကုန်တပိတ်တာ900ကျပ်တောင်မပြည့်ကျင်တော့ပါဘူးပြည်တွင်းဈေးကထဲမှာနွားကျေတဲ့ပဲဘက်တပိတ်တာက800ဈေးလောက်ရှိပါတယ်ဆိုတော့လူစားတဲ့ပဲစင်ကုန်ဈေးကနွားကျေတဲ့ပဲဘက်ဈေးတက်တောင်နည်းနေတာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာအကြံတစ်ခုပေးချင်ပါတယ်နံပါတ်1ကတော့ပဲဝယ်လောင်မဲ့ရမုံငွေကိုဒီတက်ပမာဏမြင့်ဖို့ဖြစ်ပါတယ်မစွမပို့ဝယ်တာမျိုးမဟုတ်ပဲနဲ့အလုတ်လုတ်လို့ရတဲ့အနေအထားတစ်ခုအထိဈေးကွက်တည်ငြိမ်အောင်လုံလုံလောက်လောက်ဝယ်လို့ရလောက်တဲ့အထိရမုံငွေကိုတိုးမြင့်ဖို့လိုပါတယ်ဒါကလက်တလောဖြည့်ရှင်းဖို့ပါဒီနေရာမှာကုန်တယ်တွေငွေထက်မထည့်နိုင်ရင်အစိုးရကထက်ထည့်ဖို့လိုပါလိမ့်မယ်နံပါတ်2အချက်ကတော့ပဲတမျိုးတဲ့ကိုပဲမိကုန်နေတဲ့တောင်သူတွေဒီပြင်တွက်ချေခိုက်တဲ့တီးနှံတွေကိုအများဆုံးပြောင်းလဲစိုက်ပျိုးနိုင်ဖို့အတွက်ဆောင်ရွက်ဖို့ပဲဖြစ်ပါတယ်ဒါကိုတော့စိုက်ပျိုးရေးနဲ့ဆိုင်တဲ့ဝန်ကြီးဌာနရဲ့ကုန်သွယ်ရေးနဲ့ဆိုင်တဲ့ဝန်ကြီးဌာနရဲ့နှစ်ခုပေါင်းပြီးအချိန်မစွဲဘဲအာသွန်ခွန်ဆိုင်လုပ်ဖို့လိုပါတယ်။မဟုတ်ရင်တော့ပဲစည်းကွက်အကြက်တဲကအပတ်ဆင်မရတဲ့အနေအထားကိုရောက်သွားနိုင်မှာကြောင်းတင်ပြလိုက်ရပါတယ်။စီးပွားရေးဖွံ့ဖြိုးမှုမျက်မှောက်ပြုနိုင်ကြပါစေ။ကျေးဇူးတင်ပါတယ်။ကျွန်တော်အောင်နိုင်ကျော်ပါ။